မင်္ဂလာပါအခုတစ်ခေါက်မှာတော့ဒါကျွန်တော်တို့ကွန်ပျူတာသင်ခန်းစာ၈ကိုအပိုင်း၈ကိုရောက်လာပြီပေါ့နော်အဲ့တော့ကျွန်တော်ဒီမှာစာရိုက်ဒီမှာအသုံးပြုတယ်ဒီ Microsoft Word အကြောင်းလေးကိုပြောသွားမှာဖြစ်တယ်အဲ့တော့သူကဒီအပိုင်း၁လို့ပြထားပြီမဲ့ပေါ့နော်ကျွန်တော်အပိုင်း၁လို့ပြထားပြီမဲ့ဒါ Microsoft Word နဲ့ပတ်သက်ပြီးတော့အများကြီးတော့ဒါကျွန်တော်ဒီမှာပြောမှာမဟုတ်ဘူးတာမန်သုံးတက်ရုံလောက်ပဲပေါ့နော်ဘာကြောင့်လဲဆိုတော့ကျွန်တော်တို့ကဒီကွန်ပျူတာသင်ခန်းစာဆိုတဲ့နေရာမှာဒီသူ့တစ်ခုတည်းကိုပဲအချိန်အများကြီးသွားပေးနေလို့မရဘူးပေါ့နော်တခြားဟာတွေပြောစရာတွေလည်းအများကြီးရှိတာကြောင့်သူ့ကိုဒါတာမန်သုံးတဲ့ယုံပဲပေါ့နော်ဒါအဲ့လောက်ပဲကျွန်တော်ပြောမှာဖြစ်တယ်တခြားတွေပေါ့နော်ကျွန်တော်တို့သိစရာတွေကဒီအခြေခံမှာအများကြီးရှိသေးတယ်ဒါကြောင့်မလို့ဒီနေ့နည်းနည်းသူ့ရဲ့အပိုင်းတွေများတော့ရှိတော့နောက်ထပ်အပိုင်းတွေထပ်ရှိမှာဖြစ်တော့လည်းပဲဒါသုံးတဲ့ယုံပဲပေါ့နော်အဲ့တော့ကျွန်တော်တို့ဒါလေးပိတ်လိုက်တော့မယ်နော်ဒါက PowerPoint နဲ့ဖွင့်ထားတာသူ့ကိုပိတ်လိုက်မယ်အဲ့တော့ကျွန်တော်တို့ကကျွန်တော်တို့သိထားကမှာတခုကဒီ Microsoft Office ဆိုတာရှိတယ်ပေါ့နော်ဒီ Office ဒီ Microsoft Office ဆိုရဲစလုံးကလည်းအရေးထဲမှာနော်ဒီ Office တော့မပေါင်းတတ်တော့ဘူးဖြစ်နေတယ်နော်အဲ့တော့ဒီဟိုပါပေါ့နော်ဒီ Microsoft Word ဆိုတဲ့ခေါင်းစဉ်ကြီးရဲ့အောက်မှာဒီကျွန်တော်တို့ဒီ Microsoft Word ကိုတင်လိုက်လို့ရှိရင်ဒီ Microsoft Word sorry ပြောချင်တာတွေကဒီ Microsoft Office ကိုတင်လိုက်လို့ရှိရင်เนาะ software ကိုတင်လိုက်ရင်ကျွန်တော်တို့က Microsoft Word တို့ Excel တို့ PowerPoint တို့เนาะ Outlook တို့အဲ့ဒါတွေပါလာတယ်ပေါ့နော်အဲ့တော့ဒီသူကကွန်ပျူတာတစ်ခုကိုဒီ Windows စတင်လိုက်တာနဲ့ပါလာတာတော့မဟုတ်ဘူးသူ့ကိုတည်တံ့တာထပ်တင်ပေးရတယ်ပေါ့နော်အဲ့လိုမျိုးတင်တဲ့အချိန်မှာလည်းကျွန်တော်တို့ကဒါ software တွေရဲ့သဘောကနော် तू ကရောင်းတာဗျာကိုယ့်ကိုဝယ်သုံးခိုင်းတဲ့သဘောပေါ့နော်အဲ့တော့ကိုက free version တွေပါတင်တယ်ဆိုရင်တော့ကျွန်တော်တို့ကနော်ဝယ်သုံးတာမဟုတ်ရင်တော့ကျွန်တော်တို့ကဒီ activate မဖြစ်တာတွေပါရင်နောက်ပိုင်းမှာကြုံလာတတ်တယ်ပေါ့နော်အဲ့တော့ဒါကျွန်တော်တို့ကတချို့လူတွေကတော့ crack လုပ်ပြီးသုံးတယ်လို့ပြောသုံးနိုင်မှုတွေလည်းရှိကြတယ်ဆိုတော့လည်းပဲကျွန်တော်တို့ကတော့သိအားမပေးဘူးပေါ့နော်ဝယ်လိုက်တာကောင်းတယ်ဘာလို့လဲဆိုတော့ဒါ crack လုပ်တယ်ဆိုတာလည်းဗျာကြားကောင်းအောင်ပြောတာပေါ့နော်တကယ်တော့လည်းဒါခိုးသုံးရတဲ့သဘောပါပဲနော်ဝယ်မယ်သုံးမယ်ဆိုရင်တော့လည်း तू ကတသက်တာဒါဝယ်လို့ရတဲ့သဘောဖြစ်တယ်တသက်တာဆိုတော့ကိုကဒီ window ကိုအသုံးနေဒါကိုသုံးနေသေးပေါ့နော်ဒီတခြား version တွေထပ်မြင်ပြီးသုံးမှာမဟုတ်လို့ရှိရင်ဒီ office ကဒါတသက်လုံးဒါမျိုးသုံးနေလို့ရတာပေါ့နော်အဲ့တော့ကျွန်တော်တို့ကဒီ software ကို Microsoft Office ဆိုတဲ့ software ကိုတင်ထားမှသာလဲကျွန်တော်တို့ကွန်ပျူတာမှာဒီ Microsoft Word တို့ Excel တို့ PowerPoint တို့ကရှိနေမှာဖြစ်တယ်ပေါ့နော်အဲ့တော့ကျွန်တော်အခု Microsoft Word ကိုဒါကျွန်တော်ဒါ notepad ထဲမှာရေးထားတာနော် notepad အကြောင်းကတော့ဒါကျွန်တော်တို့ပြောခဲ့ပြီးသားဖြစ်တယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီ Microsoft Word ကိုကျွန်တော်တို့ကဒီထဲမှာရှာလို့ရတယ်ဗျာဒီ search ထဲမှာ WORD Word လို့ရိုက်လိုက်ရုံနဲ့သူကဒီ Microsoft Word လေးဒီမှာ application လေးကိုတွေ့ရတယ်ပေါ့နော်အဲ့တော့သူ့ကိုဖွင့်လိုက်နှိပ်ပြီးတော့ဖွင့်လိုက်ရင်လည်းရတယ်နော်သူ့ကိုနှိပ်ပြီးဖွင့်လိုက်ရင်လည်းရတယ်ဒါမှမဟုတ်ရင်လည်းကျွန်တော်ကဒီ stat ထဲမှာလိုက်ရှာလည်းရတယ်ပေါ့နော်ဒါတွေကတော့ဒါမျိုးစုံဖွင့်နည်းတွေကမျိုးစုံရှိတယ်နောက်ထပ်တနည်းပေါ့နော်ကျွန်တော်အများသောအားဖြင့်အသုံးပြုတဲ့နည်းကတော့ဘာလဲဆိုတော့မြန်တာပေါ့သူကတော့ဘာလဲဆိုတော့ win word ဆိုတဲ့စကားလုံးလေးမှတ်ထားလိုက်ပေါ့နော်ဒီ WIN WORD ဒီ win word ဆိုတဲ့စကားလုံးလေးကိုကျွန်တော်ဒီမှာ copy ကူးထားလိုက်မယ်ဒါသူကကျွန်တော်က window နဲ့ R နဲ့ကိုတွဲနှိပ်လိုက်ရင်ဒီ run box လေးပေါ်လာတယ်ဒါမိတ်ဆွေတို့ခဏခဏဒါရှေ့ရသင်ခန်းစာတွေမှာတွေ့ခဲ့လိမ့်မယ်အဲ့ဒီထဲမှာကျွန်တော် control V နဲ့နှိပ်လိုက်ရင်ဒီ win word လေးဒီထဲရောက်လာကိုယ့်ဘာကိုရိုက်လိုက်လည်းရတယ်ပေါ့နော်အဲ့ဒီ win word လို့ရိုက်ပြီးတော့ကျွန်တော်တို့ okay ပေးလိုက်လို့ရှိရင်ကျွန်တော်တို့ဒီ Microsoft Word ထွက်လာမှာပဲဖြစ်တယ်เนาะအဲ့တော့ကိုကြိုက်တဲ့နည်းနဲ့သွားပေါ့နော်ဒီထဲကိုရောက်ဖို့ပဲကျွန်တော်ကတော့ဒါ Microsoft ဒီ Office က365ပေါ့နော်365ကိုသုံးတာဖြစ်တယ်မိတ်ဆွေတို့ကတော့ဘယ်လို version set ထဲမှာရှိနေမလဲတော့ကျွန်တော်မသိဘူးဒါပေမဲ့ပုံစံတွေကတော့ပုံစံလေးတွေအပြောင်းအလဲရှိတော့ဆိုတော့လည်းပဲအသုံးပြုပုံတွေကတိတ်အကွာကြီးကွာခြားနေရတော့မဟုတ်ဘူးเนาะအဲ့တော့ကျွန်တော်အဲ့ဒါကိုဖွင့်ပြီးတော့ကျွန်တော်ဒီ new ကိုနှိပ်လိုက်မယ်ပေါ့နော်ဒါ file ethic လေးသုံးရင်တော့နှိပ်လိုက်ပြီးတော့ကျွန်တော် blank document ကိုပဲကျွန်တော်နှိပ်လိုက်မယ်ဒါဆိုရင်ကျွန်တော်တို့စာရိုက်ပြုလုပ်ဖို့အတွက်ဒီထဲကိုရောက်လာပြီเนาะရောက်လာတဲ့အချိန်မှာကျွန်တော်တို့ကဒီထဲမှာစာတွေရိုက်လို့ရတယ်ဗျာအဲ့လိုမျိုးเนาะကျွန်တော်ကစာတွေရိုက်နေကြာမှာဆိုလို့เนาะကြိုရိုက်ထားတာရှိတယ်အဲ့ဒါဘာလဲဆိုတော့ဒီမှာဒီစာလေးကျွန်တော်ကြိုရိုက်ထားတယ်ပေါ့နော်ကြိုရိုက်ထားတာဒါလေးကို copy ကူးလိုက်မယ်နော် right click ထောက် copy ကူးဒါတွေကရှေ့မှာပြောခဲ့ပြီးသားပဲဒီထဲမှာ right click ထောက် paste right click တွေပါထောက်နေတော့ control V ကလည်း paste ဖြစ်တဲ့အတွက် control V ကိုနှိပ်လိုက်ရင်လည်းသူကဒီထဲရောက်လာတယ်နော်အဲ့တော့ဒီမှာလည်း paste ဆိုတာရှိတာကိုတွေ့လိမ့်မယ်အဲ့တော့ကျွန်တော်တို့ကဒီ Microsoft Word ထဲမှာကျွန်တော်တို့က home ဆိုတဲ့ tab ထဲကိုရောက်နေတာဟုတ်ဒါမိတ်ဆွေတို့တွေ့ရလိမ့်မယ်တခြား tab တွေအနေနဲ့ဆို insert တို့နော်
နော် draw လို့စသဖြင့်နေကျွန်တော်တို့ကအများကြီးရှိသေးတာတွေ့ရတယ်အဲဒါကြောင့်မလို့ဒါသူတို့ကိုဒါအသေးစိတ်ပြောနေမယ်ဆိုရင်ကျွန်တော်တို့ဒါတော်တော်နဲ့မပြီးနိုင်တဲ့သင်ခန်းစာကြီးဖြစ်သွားလိမ့်မယ်နော်အဲဒါကြောင့်မလို့ကျွန်တော်အသေးစိတ်မပြောဘူးပြောတာအဲ့တော့ကျွန်တော်ဒီ home တက်ထဲကိုပဲတွားလိုက်မယ်နော်တွားလိုက်ပြီကျွန်တော်ကဒီ font တွေကိုကြည့်ချင်ဘယ်လိုလုပ်လို့ရလဲဆိုကျွန်တော် select ပေးလိုက်တယ်နော် select ပေးရလဲတင်ပြီးသားဒါကျွန်တော်ဒါ mouse နဲ့ဆွဲလိုက်တာပေါ့နော်အဲ့လိုမလုပ်ချင်လဲဒီနေရာမှာ cursor လေးချပြီးတော့ shift key ကိုနှိပ်ပြီးတော့အောင်များကိုနှိပ်သွားတယ်အောင်များကိုနှိပ်သွားတယ်ဆိုရင်လည်းဒါ select ပေးတဲ့သဘောပဲအဲ့လိုမဟုတ်ရင်လည်းဒီနေရာမှာချပြီးတော့ shift key ကိုနှိပ်ပြီးနောက်ဆုံးနေရာကို mouse နဲ့ထောက်လိုက်ရင်လည်းကိုလိုတဲ့နေရာအထိ select ပေးပြီးသားဖြစ်သွားတာကိုတွေ့ရလိမ့်မယ်နော်ဒါတွေကပြောခဲ့ပြီးသားပဲအဲ့တော့ကျွန်တော်တို့ဒီထဲမှာ font change နေတယ်ဆိုတခြား font တွေကိုကျွန်တော်တို့ change လို့ရတယ်ဥပမာအားဖြင့်ကျွန်တော်ကပြည်ထောင်စုလို့ထားရင်လည်းဒါပြီးရင် under ခောက်လိုက်ရင်ဒါဒီပြည်ထောင်စု font ဖြစ်သွားမှာဖြစ်တယ်ပေါ့နော်ပြီးရင်ဒါ select လုပ်ပြီးသားဖြစ်နေတဲ့အတွက်ကျွန်တော်ဒီမှာ font size ကိုနော်ဒီမှာထားပါတော့ဗျာ24လောက်ထားလိုက်ရင်လည်း24ကကြီးလွန်းနေ20လောက်ထားလိုက်ရင်လည်းဒါမျိုးတွေဖြစ်လာတော့တွေ့ရမယ်ပေါ့ဒါက font size ကြီးတာပေါ့နော်font size အကြီးအသေးဒီထဲမှာလုပ်လို့ရတယ်ဒီကဏ္ဍကိုကိုယ့်ဘာကိုလည်း typing နဲ့ရိုက်ပြီးတော့ထည့်လို့ရတယ်ပေါ့နော်အဲ့တော့ဒီဘေးမှာလည်းကျွန်တော်တို့ဒီမှာအကြီးအသေးလုပ်လို့ရတာရှိတယ်သူ့ကိုနှိပ်လိုက်ရင်လည်းဒါ font အကြီးတာဖြစ်တယ်သူ့ကိုနှိပ်လိုက်ရင် font လေးတွေသေးသွားတာဖြစ်တယ်နော်အဲ့တော့ဒါလေးတွေကဘာမှခက်ခက်ခဲခဲတော့မဟုတ်ဘူးပြီးရင်ဒီစာပိုက်ကြီးကိုကျွန်တော်ကဒီမှာကြည့်လိုက်နော် तू ကဒီနေရာကိုရပြထားဒီနေရာဖြစ်နေတယ်ပေါ့နော်အဲ့တော့ तू ကဘေးဘက်ညာတွေမညီဘူးအဲ့တော့ကျွန်တော်တို့ဒီအလဲဟာလေးကိုနှိပ်ကြည့်လိုက်ရင်ကြည့်အောင်ဒါဆိုရင် तू ကအလဲကိုရောက်သွားတယ်နော်အဲ့တော့ဒါဒီအလဲကိုရောက်တာကဘယ်လိုနေရာတွေမှာသုံးတာလဲဆိုတော့ခေါင်းစဉ်ထားခြင်းတဲ့ဟာကိုသုံးပေါ့နော်ခေါင်းစဉ်ထားခြင်းတဲ့ဟာကိုသုံးတာဖြစ်တယ်ဒါဆိုရင်ညာဘက်ကိုသွားမယ်နော်ညာဘက်မှာအမှန်ဒါ email တွေပါရေးတဲ့အချိန်မှာနောက်ဆုံးမှာရေးခြင်းတယ်ဆိုလဲညာဘက်ပေါ့နော်ပြီးရင်ဘေးဘက်ညာညီခြင်းတယ်စာပိုက်တွေမှာတော့ဘေးဘက်ညာညီလေးရှိတယ်ပေါ့နော်အဲ့လိုမျိုးဆိုရင်တော့ကျွန်တော်တို့ကဒါကိုနှိပ်ရမှာဖြစ်တယ်နော်ဒါမျိုးလေးဖြစ်လာတယ်ပေါ့နော်ဖြစ်လာတော့ဒါဆိုဘေးဘက်ညာကညီပြီးတော့ကြည့်လို့ကောင်းတယ်အဲ့တော့ဒီ hello ဆိုတာလေးရဲ့ရှေ့မှာ cursor လေးချလိုက်ပြီးတော့ဒီ keyboard က tab key ပေါ့နော်tab key ကိုနှိပ်လိုက်ရင်လည်းကျွန်တော်တို့ဒီမှာဒီလိုမျိုးလေးရောက်သွားမယ် tab key ကတော့ဘယ်နားမှာရှိလဲဆိုတော့ဒါ Q ရဲ့ဒါဘေးနားမှာရှိတယ်ပေါ့နော် tab tab ဆိုတဲ့ key လေးပေါ့နော်keyboard တော့ခေါ်မပြတော့ဘူးအဲ့တော့ဒါမျိုးလေးဖြစ်တယ်ပေါ့နောက်တစ်ပိုက်ကိုလည်းကျွန်တော်ဒါမျိုးလေးtab key ခုံအဲ့လိုမျိုးလေးလုပ်လို့ရတယ်နော်အဲ့တော့ဒီຢာလေးကိုကျွန်တော်ဆက်လက်ပေးပြီးတော့ပြန်ပြအောင်မယ်ပေါ့နော်ဒါလေးကိုကျွန်တော်နှိပ်လို့ရှိရင်အလွယ်တကူ control key နဲ့ L key နဲ့ကိုနှိပ်ရင်လည်းအတူတူပဲနော်တခါဒီနေရာပေါ့နော်အလဲကိုထားတာကိုလည်းဒီမှာ control နဲ့ E နဲ့ကိုနှိပ်ရင်လည်းအတူတူပဲတခါ justify လုပ်တာပေါ့နော်ဘေးပညာညီခြင်းလည်း control နဲ့ J နဲ့ကိုနှိပ်တာနဲ့လည်းဒါအတူတူပဲဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကဒါမျိုးလေးတွေသွားနှိပ်နေလို့ရသလိုဒါအတူကောင်းတွေကိုမှတ်ထားရင်လည်းထားပါတော့ကျွန်တော်ကဒီ justify လုပ်ချင်တယ်ဆိုရင် control key နဲ့ J key နဲ့ကိုနှိပ်လိုက်တာနဲ့သူကဘေးဘက်ညာညီသွားမှာဖြစ်တယ်ပေါ့နော်အဲ့တော့ဟုတ်ပြီကျွန်တော်ကဒီ we will learn how to use a computer ပေါ့နော် step by step ဆိုတဲ့ဟာလေးကိုကျွန်တော် select ပေးလိုက်တယ် select ပေးလိုက်ပြီးတော့ဒီမှာရှိနေတဲ့ဒီအဝါလေးကိုနှိပ်လိုက်ရင်သူကဒါဒီစာအကြောင်းကို highlight ဖြစ်သွားတာဗျတခြားအရာတွေရွေးချင်လည်းရပါတယ်เนาะတခြားအရာတွေကိုလည်းဒီလိုမျိုးရွေးလို့ရတယ်ပေါ့เนาะနေဦးเนาะ select ပေးလိုက်မယ် select ပေးလိုက်မယ်စိတ်နှိပ်လိုက်မယ်ဆိုရင်သူကအစိမ်းရောင်ဖြစ်သွားတယ်เนาะစသဖြင့်ပေါ့เนาะတခါ font အရောင်ဆိုရင်တော့ကျွန်တော်ဘယ်လိုလဲဆိုတော့ကျွန်တော်ဒီမှာဒီစာကြောင်းကို select ပေးလိုက်မယ်ဒီမဲ့ font အရောင်ဖြစ်တယ်သူ့ကိုနှိပ်လိုက်ရင်သူအနီရောင်ဖြစ်သွားမှာပေါ့เนาะဒါမှမဟုတ်တခြားအရောင်တွေဆိုရင်လည်းကျွန်တော်တို့ကတခြားအရောင်တွေပြောင်းလို့ရပါတယ်ဒီထဲမှာတခြားအရောင်တွေလည်းရှိနေတယ်ပေါ့เนาะဒါမျိုးလေးတွေကျွန်တော်တို့သွားလို့ရပါတယ်နောက်ဒီထဲမှာဘာတွေသိသင့်သေးလဲဆိုတော့တဲ့เนาะဒါဆိုရင်ဒီမှာစောစောကကျွန်တော်ဒီဒါလေးပေါ့ဒါလေး copy ကူးလိုက်အောင်เนาะဒီလေးခုလေးကျွန်တော် copy ကူးလိုက်မယ်ကူးလိုက်ပြီးတော့ဒီ Microsoft Word ထဲမှာ Control V နဲ့เนาะသူတို့ကိုထည့်လိုက်မယ်เนาะထည့်လိုက်ရင်ဒီလေးခုကဒီထဲကိုရောက်လာတော့နောက်တစ်မျက်နှာဆင်းလိုက်မယ်ဗျာပြလို့ကောင်းအောင်လို့เนาะနောက်တစ်မျက်နှာကိုဆင်းလိုက်တယ်အန်ဒါခောက်သွားလိုက်ရင်သူကနောက်တစ်မျက်နှာကိုဆင်းသွားမှာပဲเนาะဒါဆိုရင်ဒါဒုတိယမျက်နှာကိုရောက်သွားတယ်ဒီမှာလဲ page 2ဆိုပြီးတော့ဒီဘယ်ဘက်တောက်မှာအောက်တောက်မှာပြနေတာကိုတွေ့ရလိမ့်မယ်အဲ့တော့ကျွန်တော်တို့ကဒီ Microsoft Word တို့ Microsoft Excel တို့ပြထားတဲ့လေးခုကိုကျွန်တော် select ပေးလိုက်တယ်ပေါ့နော်အဲ့လိုမျိုး select ပေးလိုက်ပြီးတော့ကျွန်တော်ကဒီနေရာလေးကိုနှိပ်ပြီးတော့ဒီမဲ့ဗျာဒီဒါလေးကိုရွေးလိုက်ရင်သူ့ရဲ့ရှေ့မှာဒီလိုမျိုးအလုံးလေးတွေပါလာတယ်နော်ပြီးလို့ရှိရင်ဒါအဝိုင်းလေးဆိုလဲအဝိုင်းဒါမျိုးလေးပေါ့နော်ကိုထည့်ခြင်းတဲ့ပုံစံလေးတွေကိုဒီလိုမျိုးလာထည့်လို့ရတယ်နော်အဲ့လိုမှမဟုတ်ဘဲနဲ့ကျွန်တော်တို့ကဒီဘက်မှာဆိုရင်ရောဘာရှိလဲဒါကိုရွေးလိုက်ရင်1 2 3ဖြစ်မယ်
ဒါကိုရွေးလိုက်ရင် ABC ဖြစ်မယ်သူကသူတက်ပြီးသွားတယ်เนาะဒါကိုရွေးလိုက်ရင်လည်း ABC ပေါ့เนาะနောက်ဒါကိုရွေးရင်တော့ဒါယောမကဏ္ဍဖြစ်မယ်เนาะဒါမျိုးလေးတွေဒါသူ့ဘာသူbullet and number တွေသူ့ဘာသူထည့်လို့ရတယ်အဲ့တော့เนาะကိုကဒါမျိုးတစ်ခါပဲထည့်ရုံပဲနောက်ထပ်တစ်ကြောင်းကိုကထည့်ရေးစရာရှိရင် enter ဒီနေရာမှာကာစာချပြီးတော့ enter ခောက်လိုက်တာ ਨੇ သူ့ဘာသူနောက်ထပ်ယောမကဏ္ဍတစ်ခုသူ့ဘာသူထွက်လာเนาะနောက်ထပ် enter ထပ်ခောက်ရင်လည်း sorry ဒါစာမရေးရသေးလို့ပေါ့เนาะစာဘာညာပေါ့เนาะတစ်ခုခုရေးလိုက်เนาะ email လို့ဘာလို့ရေးလိုက်ပြီး enter ထပ်ခောက်ရင်သူ့ဘာသူနောက်ထပ်တစ်ခုထွက်လာတယ်เนาะဒါကိုပြန်ပြီးတော့ဆက်လက်ပေးပြီးတော့ဒါ1 2 3ကိုပြန်ရွေးလိုက်မယ်ဆိုလဲဒါ1 2 3သူ့ဘာသူဖြစ်တယ်ပေါ့เนาะဒါကကြံခဲ့တယ်ထားလိုက်တော့เนาะ enter ခောက်လိုက်ရင်6ဖြစ်မယ်เนาะအဲ့ဒါမျိုးလေးတွေသူ့ဘာသူဒါတက်သွားတာကိုတွေးရမှာဖြစ်တယ်ပေါ့เนาะအဲ့တော့တဲ့ဒါဘာတွေထပ်ပြောတင်သေးလဲဆိုတော့တဲ့နော်ဒီလောက်ကျန်တာတွေကတော့ဗျာဒါအမှန်တကယ်ကတော့ခက်ခဲတွေလည်းမဟုတ်ပါဘူးနောက်ဒီ file နဲ့ replay လုပ်တာကိုတော့ကျွန်တော်ကဟိုးအရှိမကနေဗီဒီယိုတစ်ပုတ်တင်ခဲ့ပြီးတော့အဲ့ဒီဗီဒီယိုကိုပဲကျွန်တော်ပြန်ပြီးတော့ဒီထဲမှာဒီ playlist ထဲမှာထည့်ပေးမယ်ပေါ့နော်အဲ့တော့နောက်ဘာတွေပြောတင်သေးလဲဆိုတော့ကဲနောက်ထပ်စာမျက်နှာတစ်ခုထပ်ခေါ်လိုက်မယ်ဗျာ enter ခောက်မယ် enter ခောက်မယ်ဆင်းသွားပြီးတော့နောက်ထပ် enter ထပ်ခောက်လိုက်ရင်နောက်ထပ်စာမျက်နှာတစ်ခုကသူ့ဘာသူထွက်လာတာပဲเนาะနောက်ထပ်စာမျက်နှာတစ်ခုထွက်လာပြီဆိုတဲ့အချိန်မှာကျွန်တော်တို့ကဒီတစ်ခေါက်ကြတော့ဒီထဲကဟာတွေမသွားတော့ဘူးเนาะကျန်တာပြောတင်တာလေးရှိသေးတယ်ဗျာဒီမှာဘိုးတို့ဘာတို့ရှိသေးတယ်เนาะဒါလေးတစ်ချက်ပြောလိုက်မယ်အပေါ်ပြန်တက်ပြီးတော့ဒီနေရာမှာထားပါတော့ကျွန်တော်ဒီစာကို slap ပေးပြီးတော့ဒီ bio တာနှိပ်လိုက်မယ်ဆိုရင်သူဒီစာတွေကအမဲဖြစ်သွားမယ်เนาะဘိုးဖြစ်သွားမယ်ကိုကဘိုးနဲ့ပြရင်လည်းဆိုရင်ပေါ့เนาะအဲ့တော့ဒါကိုသွားမနှိပ်ချင်လဲ control key နဲ့ B ကိုနှိပ်ရင်လည်းအတူတူပါပဲเนาะအဲ့တော့ဒီစာကိုစောင်းနေတယ်เนาะစောင်းနေတယ်ဆိုတော့ဒီမှာ I ကိုနှိပ်လိုက်လို့ရတယ်เนาะ control နဲ့ I ကိုနှိပ်ရင်လည်းအတူတူပါပဲဒါဆိုရင်ဒီစာတွေကစောင်းသွားတာကိုတွေ့ရမှာဖြစ်တယ်ပေါ့เนาะတခါဒီစာကိုပဲကျွန်တော်ဒီမဲ့ underline တားမယ်ဆိုရင်เนาะသူဒီမဲ့ underline လေးဖြစ်သွားမှာเนาะမြင်းတားမယ်မြင်းဟိုမှာကျွန်တော်တို့ကမျိုးစုံတားလို့ရတယ်ဒီလိုမျိုးအဆက်ကလေးနဲ့တားမလားပေါ့เนาะစသဖြင့်ကျွန်တော်တို့ဒီထဲမှာလည်းတွားပြီးတော့မိတ်ဆွေတို့ရှာဖွေပြီးတော့လက်ဆော့လို့ရတယ်เนาะအများကြီးရှိတယ်ဒါတွေကဒါကိုယ့်ဘာကိုလိုရင်းနဲ့လည်းတက်လာမှာဖြစ်တယ်ဒါနီးလန်းကိုနည်းနည်းပါးပါးပဲပြောပြတာဖြစ်တယ်ပေါ့နော်အဲ့တော့အောက်ကိုကျွန်တော်တို့ဒါဆွဲသွားပြီးတော့ကျွန်တော်တို့ဒီအောက်ဆုံးမြစာမျက်နှာမှာကျွန်တော်ဒီတစ်ခါကျတော့ဘာလုပ်ချင်လဲဆိုတော့ insert ဆိုတာကိုနှိပ်ပြီးတော့เนาะဒီ tab ကလေးကိုရွေးပြီးတော့ကျွန်တော်ပုံတစ်ပုံထည့်ခြင်းတယ်ပေါ့နော် insert နှိပ်လိုက်မယ်နှိပ်လိုက်ပြီးတော့ဒီထဲမှာပုံထည့်ခြင်းတယ်ပေါ့နော်အဲ့တော့ဒီထဲမှာပုံပဲထည့်တာပဲဖြစ်ဖြစ်ဇယားတွေဘာတွေ table တွေပေါ့နော် check တွေထည့်တာပဲဖြစ်ဖြစ်ကျွန်တော်တို့ကဒီထဲကနေလုပ်ရမှာဖြစ်တယ်အဲ့တော့ကျွန်တော်ပုံလေးရှိတဲ့နေရာကိုသွားပြမယ်နော်ဒါတွေကို minimize လုပ်လိုက်မယ်အောက်ကိုချလိုက်မယ်နော်အဲ့လိုမချရင်လည်းနောက်ထပ်တနည်းကျွန်တော်ရှေ့မှာပြောခဲ့တယ်ဘယ်လိုမျိုးလဲဆိုတော့ window နဲ့ D နဲ့ကိုနှိပ်လိုက်ရင်လည်းဒါကအောက်ကိုကျသွားမှာပဲဖြစ်တယ်နောက်ထပ်တနည်းအနေနဲ့ window နဲ့ M နဲ့ကိုတွဲနှိပ်ရင်လည်းသူကအောက်ကိုကျသွားမှာပဲဖြစ်တယ်အဲ့တော့ကျွန်တော်ဒီမှာပြကျင်တာဒီ desktop ပေါ်မှာကျွန်တော်ပုံလေးတစ်ပုံကြိုတင်ထားတယ်ဒီပုံလေးပေါ့နော်ဒီပုံလေးကိုကျွန်တော်ဒီ Microsoft Word ထဲမှာထည့်ခြင်းနော်အဲ့တော့ဘယ်လိုလုပ်မလဲဆိုတော့ကျွန်တော်တို့ဒီ Microsoft Word ကိုဖွင့်ထားလိုက်မယ်နော်ဖွင့်ထားလိုက်ပြီးတော့ကျွန်တော် copy paste နဲ့လည်းထည့်လို့ရပါတယ်နော် copy paste ကဘယ်လိုမျိုးလဲဆိုတော့ဒီပုံကိုcopy ကူးမယ်ပေါ့နော်ဒီပုံ copy ကူးမယ်ပြီးလို့ရှိရင်ဒီထဲမှာcontrol V ပဲနှိပ်လိုက် V ပဲနှိပ်လိုက်မယ်ဗျာနှိပ်လိုက်ရင်လည်းဒီပုံကရောက်လာတာပဲနော်အဲ့တော့ထားလိုက်တော့ကျွန်တော်က control Z ပြန်နှိပ်လိုက်ရင်ဒီပုံပျောက်သွားမယ်ဒါမှမဟုတ်ရင် delete key နှိပ်လိုက်ရင်ဒီပုံပျောက်သွားမယ်ဒါနောက်ထပ်တနည်းပြချင်တာဒီ insert ကိုနှိပ်ပြီးတော့ဒီ picture ကိုပဲနှိပ်လိုက်နော်ဒီ picture ကိုနှိပ်လိုက်ပြီးတော့ဒီမှာ this device ဆိုတာဒီ computer ပေါ့နော်ဒီ computer ထဲကနေကျွန်တော်တို့ကထည့်မှာဖြစ်တယ်နော်ဒီ computer ထဲကနေပုံတစ်ပုံထည့်မှာဖြစ်တယ်အဲ့ဒီပြီးတော့ desktop ကိုသွားတယ်အဲ့ဒီပုံလေးရှိနေတဲ့နေရာဒီနေရာကိုရွေးလိုက်တယ် insert နှိပ်လိုက်လို့ရှိရင်လည်းဒီပုံကဒီထဲကိုရောက်လာမှာပဲเนาะအဲ့တော့နည်းမျိုးစုံပဲအဲ့တော့ကျွန်တော်တို့ကဒီပုံပေါ်ကို slot သွားထောက်လိုက်လို့ရှိရင်ဒီ tab ကြီးကဘယ်နေရာကိုရောက်နေရလဲဆိုတော့ဒီ picture ရဲ့ format ထဲကိုရောက်နေတာကိုသွားတွေ့ရလိမ့်မယ်เนาะအဲ့တော့ဒီပုံကို slot ထောက်ထားခြင်းအပြင် picture format ထဲမှာရောက်နေတယ်အဲ့တော့ဒီပုံရဲ့ design ကိုကျွန်တော်တို့ကမျိုးစုံပြောင်းလို့ရတယ်တွေ့လားဒါမျိုးလေးတွေနှိပ်ပြီးတော့မျိုးစုံပြောင်းလို့ရဥပမာထားပါတော့ဒီများလေးကိုထပ်နှိပ်ပြီးတော့ကျွန်တော်ကဒါကိုနှိပ်လိုက်ရင်သူကဘေးဘောင်ကြီးနဲ့ဒါမျိုးဖြစ်နေတာကိုတွေ့ရတယ်ပေါ့နော်တခြားပုံစံတွေရှိသေးတယ်ဥပမာထားပါတော့ဒီဘောင်နော်ဒါအဝိုင်းယူရခြင်းလည်းအဝိုင်းစသဖြင့်ဒီပုံရဲ့ design ကိုမျိုးစုံလည်းပြောင်းလို့ရတယ်တခြားဟာတွေလည်းကိုယ့်ဘာကိုနှိပ်ပြီးတော့ဒါစမ်းသပ်ကြည့်လို့ရပါတယ်အဲ့တော့ကျွန်တော်တို့ဒီမှာဒီဟာလေးကိုဆက်လက်ပေးလိုက်ပြီးတော့เนาะဒီဟာလေးကိုဒီနေရာမှာ mouse ကိုတင်လိုက်တယ်မြားလေးပေါ်လာတယ်အဲ့ဒါလေးနဲ့အချင်းအကျယ်လုပ်ရင်လည်းဒါရတယ်เนาะဒီပုံကိုသေးတာကြီးတာတွေချုပ်လို့ရတာကိုတွေ့ရတယ်ပေါ့နော်အဲ့တော့ဒီပုံကိုလည်းဒါအလဲပို့တာတို့ဘာတို့လည်းကျွန်တော်တို့လုပ်လို့ရတယ်เนาะဒါမျိုးလေးနှိပ်ပြီးတော့လည်းသွားလို့ရတယ်ဟုတ်ပြီအဲ့ဒါဆိုရင်ဒီလောက်
ဒါဒီနေ့သင်ခန်းစာကိုတော့ဗာ save လုပ်ပြီးတော့ကျွန်တော်တို့ဒါသိမ်းလိုက်တော့မှာဒီ file ကြီးကအကယ်၍ကျွန်တော်တို့ကမ save ဘဲနဲ့ဒါထားပါတော့ဒီမှာပိတ်လိုက်တယ်နော်ဒီ close ကိုပိတ်လိုက်ပြီးတော့ကျွန်တော်တို့က don't save တာလုပ်လိုက်ရင်တော့ဒီ file ကြီးလုံးဝပျောက်သွားမှာဖြစ်တယ်လုံးဝပျောက်တာတော့မဟုတ်ဘူးဗျပြန်ခေါ်တယ်နည်းရတော့ရှိရနော်ဒါပါတော့ဒါအစမှာတော့လုံးဝပျောက်တယ်ပဲထားလိုက်တော့နော်don't save ကိုနှိပ်လိုက်ရင်လုံးဝပျောက်သွားလိမ့်မယ်ဒါပေမဲ့အဲ့လိုမျိုးမလုပ်ချင်ဘူးကျွန်တော်တို့ကဒီ file ကိုသိမ်းချင်ဘယ်လိုလုပ်လို့ရလဲဆိုတော့ဒီ file ကိုနှိပ်လိုက်မယ်နှိပ်လိုက်ရင်ဒီမှာ save ဆိုတာရှိတယ်ပေါ့နော်အဲ့ save ကိုနှိပ်ပြီးတော့ကျွန်တော်သိမ်းလို့ရတယ်အဲ့လိုမလုပ်ရင်လည်းကျွန်တော်တို့ကဘယ်လိုနောက်ထပ်တစ်နည်းအနေနဲ့ control key နဲ့ s နဲ့ကိုနှိပ်လဲရှေ့ရသင်ခန်းစာတွေမှာလည်းသိခဲ့တယ် control နဲ့ s နဲ့ကိုနှိပ်လိုက်ခြင်းအပြင်လည်း तू ကဒီနေရာကိုပဲရောက်လာမှာဖြစ်တယ်เนาะအဲ့တော့ဒါ save as တဲ့ကိုရောက်လာတာပေါ့เนาะဒါပေမဲ့ကျွန်တော် save နဲ့ပဲသွားလိုက်မယ်အတူတူပါပဲเนาะ save အတူတူပဲဆိုမှလည်းကွာခြားတာတော့ရှိပါတယ်เนาะအဲ့တော့ save တဲ့ကိုသွားလိုက်မယ်သွားလိုက်ပြီးကျွန်တော်ဒီကွန်ပျူတာထဲမှာသိမ်းမှာဖြစ်တဲ့အတွက် this pc ကိုရွေးလိုက်တယ်ရွေးလိုက်ပြီးကျွန်တော် desktop ပေါ်မှာသိမ်းမှာဖြစ်တဲ့အတွက် desktop ကိုရွေးလိုက်မယ်ရွေးလိုက်ပြီးရင်ကျွန်တော်ကဒါကိုဒီ file ကိုနာမည်တစ်ခါလေးပေးခဲ့လို့ရတယ်ထားပါတော့เนาะWORD word လို့ပဲပေးလိုက်မယ်ပေါ့နော်ပေးလိုက်ပြီးတော့ကျွန်တော်တို့ save နှိပ်လိုက်မယ်ဆိုရင်ဒီ file ကြီးကထားတော့ဗျာဒါ okay ပဲပေးလိုက်မယ်နော်ဒါဆိုဒီ file ကြီးကသိမ်းပြီးသားဖြစ်သွားပြီနော်အဲ့တော့ကျွန်တော်တို့ home mode ကြည့်အောင်ဒါကြီးကိုပေးလိုက်ရင်ဒါဒီမဲ့ဒီ file ဒီမဲ့ကျွန်တော်တို့အခုသိမ်းလိုက်တဲ့ဒီ file ဒီ desktop ပေါ်မှာရှိနေတာကိုတွေ့ရတယ်အဲ့တော့သူ့ကိုပြန်ဖွင့်ကြည့်မယ်ဆိုရင်ကျွန်တော်တို့စောစောကလုပ်ခဲ့တဲ့မဲ့ဒါတွေကကျွန်တော်တို့ရိုက်ခဲ့တဲ့စာတွေကဒီထဲမှာရှိနေတာကိုတွေ့ရတယ်နော်ပုံနေရောပေါ့နော်ဟုတ်ပါပြီဒီလောက်ဆိုရင်တော့ဒါMicrosoft Word နဲ့ပတ်သက်ပြီးတော့မထူးပါဘူးဗျာပြောလက်စားနဲ့ပါဒီမှာမျက်လုံးနဲ့ကိုနှမ်းမြင်လိုက်တာလေးတခုထပ်ပြောမယ်ထားပါတော့ကျွန်တော်ဒီမှာy ရိုက်မယ်ပေါ့နော် y ရိုက်လိုက်တယ် y3 လို့ရိုက်ထားတယ်ပေါ့နော်အဲ့ဒီ y3 ကိုမှကျွန်တော်3လေးကို select ပေးလိုက်တယ်နော် select ပေးလိုက်တယ် mouse လေးနဲ့ select ဆွဲပြီးတော့ select ပေးလိုက်တယ်ပေးလိုက်ပြီးတော့ဒီနေရာကိုနှိပ်လို့ရှင်ရင်ကျွန်တော်တို့သူကဒီမဲ့အောက်ဟိုရောက်သွားမယ်နော်ဒါလေးကိုနှိပ်ရင်တော့သူအထက် gain ပေါ့နော်ဒီနေရာမှာဒါမျိုးလေးဖြစ်သွားမယ်ဒါမျိုးလေးလည်းလုပ်လို့ရတယ်အဲ့တော့ကိုယ့်ဘက်ကိုလိုက်စမ်းကြည့်နေနေလဲဒါကတော့တိလာမှာပဲဖြစ်တယ်ပေါ့နော်နောက်ဘာပြောတင်လဲထားပါတော့ဗျာကျွန်တော်ဒီဗီဒီယိုမှာတော့ဒီလောက်နဲ့ပဲရက်လိုက်မယ်နောက်ဗီဒီယိုတစ်ခုတွေမှာတော့ဒီ Microsoft Word အကြောင်းကိုထပ်ပြောနေမှာမဟုတ်သေးဘူးတခြားသိသင့်တာတွေကိုပဲကျွန်တော်ထပ်ပြောသွားအောင်မှာဖြစ်ပါတယ်အခုဗီဒီယိုကတော့ဒီလောက်ပါပဲ